င်လယ်ကွေ့နိုင်ငံရဲ့မြို့တော်တွေမြို့တွေကိုအီရန်ကဒုံးကျည်နဲ့တိုက်ခိုက်ခဲ့တာကြောင့်လေဆိပ်တွေစီးပွားရေးအဆောက်အအုံတွေကိုထိမှန်ခဲ့ပါတယ်။ဒါအရှိအလဲပိုင်းမှာစစ်ပွဲတွေပဋိပက္ခတွေဘလောက်ကြီးပင်လယ်ကွေ့နိုင်ငံတွေကတော့တည်ငြိမ်နေပါတယ်ဆိုတဲ့စူးစမ်းပုံဖော်ထားရတဲ့ပုံရိပ်ကိုထိခိုက်သွားစေခဲ့ပါတယ်။ပိုအရေးကြီးတာကအီရန်ရဲ့အိမ်ကြီးချင်းတွေအတွက်သူတို့မလုပ်ချင်တဲ့ရွေးချယ်မှုနဲ့ရင်ဆိုင်ရတာပါ။သူတို့မျိုးတွေမိတောက်လောင်နေခြင်းဘာမှမလုပ်ဘဲနေရမလား။အစ္စရေးဘက်နဲ့ပေါင်းပြီးဒေသရင်းစစ်ပွဲကိုဝင်တိုက်ရမလား။ပင်လယ်ကွေ့ခေါင်းဆောင်တွေဟာအီရန်နဲ့တင်းမာမှုတွေကိုဖြေလျှော့ဖို့နီလန်းစုံနဲ့စူးစမ်းခဲ့ကြပါတယ်။အိုမန်ကနောက်ွယ်ကညှိနှိုင်းတယ်လို့ကတာကလည်းတန်တမန်ရေးစကားပြောပါတယ်။ဆော်ဒီဆို2023ကအီရန်နဲ့တန်တမန်ပြန်ဆက်ခဲ့ပါတယ်။အခုနောက်ဆုံးတိုက်ခိုက်မှုမဖြစ်ခင်နိုင်ပိုင်းအထိအိုမန်ရဲ့ဂျာကန်စစ်ဆက်မှုနဲ့အမေရိကန်နဲ့အီရန်တို့စကားပြောနေညှိနေခဲ့ကြပါသေးတယ်။ဒါပေမဲ့တစ်ဖက်မှာအစ္စရေးနဲ့အမေရိကန်တို့ကအီရန်ကိုတိုက်ဖို့ဆုံးဖြတ်ထားပြီးသားဆိုတာအခုတော့ထင်ရှားလာပါတယ်။အမေရိကန်ကအရှေ့လေပိုင်းဒေသတွေကအီရန်ကိုစစ်ဆင်တဲ့အခါအဲ့ဒီအတွက်ပေးဆက်ရသူကအိန္ဒိယနိုင်ငံတွေပါ။ပင်လယ်ကွေ့နိုင်ငံတွေကသူတို့ကိုယ်သူတို့ကာကွယ်ဖို့အမေရိကန်စစ်စခန်းတွေကိုနိုင်ငံတွင်းလက်ခံထားကြပါတယ်။ကတာမာအယ်ဦးဒေးဘာရိမာအမှတ်9ရေတပ်တော်ကူဝိတ် UAE နဲ့ဆော်ဒီတို့မှာဒေသစခန်းတွေရှိပါတယ်။ကိုယ်နိုင်ငံကိုကာကွယ်ဖို့ထားတဲ့စခန်းတွေကပြစ်မှတ်တွေဖြစ်လာခဲ့တာပါ။အခုတော့ပင်လယ်ကွေ့နိုင်ငံတွေကောင်းခဲစရာဖြစ်ရပါပြီ။အီရန်ကိုပြန်တိုက်မလားဒီအတိုင်းပဲကြည့်နေရမှာလား။ဘာကိုရွေးရမှာပါလဲ။အီရန်ကိုပြန်တိုက်ရင်ဂါဇာအရေးနဲ့ပတ်သက်လို့သူတို့ပြည်သူတွေကြားမှာရောဒေသတွင်းမှာပါမကြေလည်မှုတွေရှိနေတဲ့အစ္စရေးနဲ့ပေါင်းတိုက်တယ်လို့မြင်ခံရနိုင်ပါတယ်။ Already the Gulf countries' image had suffered quite a bit. အောက်တိုဘာ9ရက် Hamas နဲ့ Israel စစ်စဖြစ်ခရဲကပင်လယ်ကွေ့နိုင်ငံတွေရဲ့ပုံရိပ်ကထိခိုက်နေခဲ့ပြီးပါ UAE နဲ့ Bahrain တို့လို Israel နဲ့တန်တမန်ဆက်ဆံရှိတဲ့နိုင်ငံတွေကလည်းဂါဇာမှာလူတွေအစုလိုက်အပတ်ခံနေရတာကိုထိထိရောက်ရောက်ဝင်မတာပေးဘူးဂါဇာကလူတွေအတွက်လူသားချင်းစာနာတဲ့အကူအညီတွေရောက်အောင်မကူပေးဘူးဆိုပြီးအခုလဲ Israel နဲ့ American ပေါင်းပြီးအီရန်ကိုကျူးကျော်တိုက်နေတယ်ဆိုတဲ့စစ်မှာအဲ့ဒီဘက်ကဝင်ပါရင်ဒီနိုင်ငံတွေအတွက်ရေရှည်ပြဿနာကြီးတွေရှိနိုင်တယ်။ဒါကြောင့်မကြာသေးခင်ကလှုပ်သွားတဲ့ပင်လယ်ကွေ့နိုင်ငံတွေရဲ့အစည်းအဝေးမှာခေါင်းဆောင်တွေကသူတို့ Israel ရဲ့စစ်ကိုဝင်တိုက်ပေးမှာမဟုတ်ဘဲကိုကာကွယ်ဖို့ပဲလုပ်ကြမယ်လို့ပြောခဲ့ပါတယ်။ဒါပေမဲ့နိုင်ငံတွေကလေဆိပ်တွေစီးပွားရေးအဆောက်အအုံတွေတိုက်ခတ်နေရချိန်မှာဒီအတိုင်းကြည့်နေရဖို့လည်းခက်ပြန်ပါတယ်။ပင်လယ်ကွေ့မှာအပြင်ကရန်ကိုစုပေါင်းကာကွယ်ဖို့စစ်အင်အားစုဖွဲ့ထားတာရှိပါတယ်။ဒါပေမဲ့အီရန်ကိုတိုက်ဖို့အဲ့ဒီအင်အားကိုသုံးလိုက်ရင် GCC လို့ခေါ်တဲ့ပင်လယ်ကွေ့နိုင်ငံများအဖွဲ့အတွင်းသဘောထားကွဲတာတွေဖြစ်ပြီးစစ်နယ်လဲကျဲသွားနိုင်ပါတယ်။ဒါကိုသူတို့မဖြစ်စေချင်ပါဘူး။ I think there are possibly two triggers for the Gulf countries. ကာကွယ်ရေးကနေတိုက်ခိုက်ရေးဘက်ပြောင်းသွားဖို့ဆိုအဲ့လိုဖြစ်အောင်လုပ်နိုင်မဲ့ခလုတ်ကနှစ်ခုပဲရှိတယ်ပထမတစ်ခုကလူတွေအများကြီးသေရတာပါအခုထိတော့အီရန်ကအမေရိကန်စစ်စခန်းတွေနဲ့အမေရိကန်အဆောက်အအုံတွေကိုပဲအဓိကပြတ်မှတ်ထားနေပါသေးတယ်ပြည်သူတွေပါထိခိုက်ဒေဆုံးလာပြီဆိုရင်တော့ပင်လယ်ကွေ့နိုင်ငံတွေကခေါင်းဆောင်တွေလည်းဒီစစ်ထဲမလွဲတာမရှောင်တာပါပြီးအစ္စရေးနဲ့အမေရိကန်ဘက်ကနေဝင်တိုက်လာနိုင်ပါတယ်နောက်တစ်ခုကတော့အီရန်ကအဲ့ဒီနိုင်ငံတွေကစွမ်းရည်လုပ်ငန်းတွေအဆောက်အအုံတွေကိုတမင်တိုက်ခိုက်လာရင်ပါအခုထိတော့ပြစ်တာရှိပေမဲ့အဓိကဥတီပြတ်မှတ်ထားတာမျိုးမှုတ်ပေးပါဘူးရင်းနဲ့ထုတ်လုပ်မှုရက်ဆိုင်ပေါ်အောင်ဖျက်ဆီးလာရင်တော့ပြောင်းလဲကြီးဖြစ်သွားနိုင်ပါလေ If that happens, it will be a game changer. အခုတော့သူတို့ကရေဒါအချက်လက်တွေမျှဝေတာဒုံးကျည်ကာကွယ်ရေးစနစ်တွေပေါင်းလုပ်တာလေကြောင်းပိုင်နက်တွေပေါင်းပြီးထိန်းချုပ်တာနဲ့အမေရိကန်နဲ့ပူးပေါင်းလုပ်နေတဲ့လေကြောင်းရန်ကာကွယ်ရေးကြိုတင်သတိပေးတဲ့စနစ်ကိုဖြန့်ချတာတွေလုပ်နေပါတယ်စုပေါင်းတိုက်ဖို့ထက်စုပေါင်းကာကွယ်ရေးအပိုင်းကိုဥတီတာမျိုးတွေ့ရပါတယ်တန်တမာရေးပိုင်းပူးပေါင်းဆောင်ရွက်တာတွေကိုလည်းတိုးလုပ်နေပါတယ်ပင်လယ်ကွေ့နိုင်ငံများပူးပေါင်းဆောင်ရွက်ရေးအဖွဲ့ GCC မှာအရေးပေါ်အစည်းအဝေးတွေလုပ်ပြီးညီညွတ်မှုကိုထုတ်ပြနေပါတယ်ဒါ2025မှာကတာကလေတပ်စခန်းကိုအီရန်တိုက်တွန်းကလုပ်ခဲ့ပုံမျိုးပါဒါပေမဲ့ဒီနိုင်ငံတွေထဲမှာလန်တကြားဖြစ်သွားကြတာကတော့ထင်ရှားပါတယ်ဒီဒေသဟာအေဂျင့်တည်ငြိမ်နေစီးပွားရေးအတွက်လာရောက်လည်ပတ်ဖို့အတွက်ကောင်းတဲ့နေရာတွေအဖြစ်အချင်းယူပုံဖော်တိစောက်ထားခဲ့ကြတာပါဒုံးကျည်တွေခေါင်းပေါ်ပြန်ဝဲအဆောက်အုံတွေထိမှန်မီးလောင်နေတဲ့မြင်ကွင်းတွေကအဲ့ဒီပုံရိပ်ကိုပျက်စီးစေခဲ့ပါတယ်မဖိတ်ခေါ်ပဲရောက်လာတဲ့စစ်ထဲမပါရအောင်ဒီနိုင်ငံတွေစ조사နေကြပါတယ်ဒါပေမဲ့ထိန်းချုပ်နေရင်အတိုက်ခံရတာကိုမကြိုက်လို့တုံ့ပြန်မယ်ဆိုရင်လည်းအကျိုးဆက်တွေကြောင့်ကျင်းတဲ့ချက်ထဲရောက်နေကြရတဲ့အနေအထားဖြစ်လို့နေပါတော့လေ For the Gulf countries, if they join in the effort and turn Iran into a failed state. ပင်လယ်ကွေ့နိုင်ငံတွေကပါစစ်ထဲဝင်တိုက်ပြီးအီရန်ကအကြရှုံးနိုင်ငံဖြစ်သွားခဲ့ရင်လည်းပြဿနာကြီးရှိနိုင်တယ်လူ62တန်းရှိတဲ့ကပ်ရနိုင်ငံကဒုက္ခတွေစုပြုံပြီးဝင်လာမလားအစိုးရအတွေးခေါ်တွေဝင်လာပြီးမတိမငြိမ်ဖြစ်လာမလားစိုးရင်ရတယ်တခါတစ်ဖက်မှာလည်းအိန္ဒိယတွေကိုပါရန်လိုရန်ရှာတတ်တဲ့အစ္စလာမစ်နိုင်ငံနဲ့အတူကပ်ရနေရတာကလည်းစိတ်မသက်မသာစရာဖြစ်တယ်အဲ့တော့ဖြစ်နေတာကဒီပင်လယ်ကွေ့နိုင်ငံတွေအတွက်ဘယ်ရက်လက်ကမှကောင်းမနေဘူးသူတို့ကဒီအခြေအနေတွေထောင်ချောက်ကျပိတ်မိနေသလိုအဖြစ်နဲ့ရင်ဆိုင်နေရတာပါ For the Gulf countries, they are basically trapped.